အားလုံးပဲမင်္ဂလာပါရှင်အမှန် YouTube Channel ကနေကြိုဆိုလိုက်ပါရစေဒီနေ့မှာတော့စိတ်ဝင်စားဖွယ်ရဲမှတ်တမ်းမှုကင်းဖြစ်ရမှန်ဇလန်းလေးတစ်ပုဒ်ကိုတင်ဆက်ပေးမှာဖြစ်ပါရရှင်ငွေဟောက်ချစ်တာကြားချစ်သူသူအနဝါနဲ့900တန်လူသက်မှုငွေဟောက်ချစ်တာသူ့အမိကချစ်တာလူကအယက်သမားကစားသမားအပြောကတော့ခတ်ကြွကြွလူလိုပေါက်အရွယ်လောက်ကအပေါင်းအသင်းများကမြောက်ပေးရကဖျားပွဲတစ်ခုမှစေးမင်ကြောင်ထိုးပြစ်တယ်ထိုးတဲ့အယုတ်ကမွေဟောက်ရုပ်ဒီအယုတ်ထိုးပြီးကလေးကမြောက်ကြွကြွဖြစ်လာခဲ့တာအရက်လေးတမြမြောက်အယုတ်ကလေးတတတော့ဒေါသလေးတထထဖြစ်လာခဲ့တာအဲ့ဒီတော့ဘေးဘဝင်းချင်းကတာပေါင်းညာစားကောင်တွေကသူ့အလိုလိုက်ပြီးအကြိုက်မြောက်ပေးပြီးတော့အဲ့ဒါစေးပေါက်တာမော်အောင်တာကိုခံအားကောင်းလို့ဓာတ်သက်လိုက်ပြီးတော့ငကားမင်းဝင်ဘူးတာမွေးဆိုတာငကားမျိုးမဟုတ်လားဟုတ်ကွာဖះကနီးပတ်ဇက်တော်တွေထဲမှာတောင်ပါသေးတယ်ဖះကိုရံပြူတာအောင်ချင်း၈ပါးတချင်းတွေကတော့ထဲ့ဆိုကြသေးတာငါတို့မေ့နေလို့ကွာမင်းဟာပေါ်သေးသေးတော့မဟုတ်ဘူးကွာအဆောင်အရှောက်တွေရှိနေပြီစသဖြင့်ကြီးကန်းကိုပုံမြောက်တော့ကြီးကြောက်ကောက်စားဆိုသလိုအမူးကိုပုံမြောက်တော့ကစုံပေါက်ပြီးတောင်းကျမ်းတော့တာပေါ့အဲ့ဒီကစားလို့ဦးချစ်ဖေဒေါ်သေးမုံတို့ကမွေးတဲ့တာမညအညာတရချစ်သားတယောက်မွေဟောက်ချစ်သားဖြစ်လာတာပြီအဲ့ဒီမွေဟောက်ချစ်သားတယောက်ဒီနေ့တော့အမူးလွန်ပြီးတော့သူတို့အပြောငကားမင်းဝင်ဘူးတဲ့အခါမှာတော့ကြားချစ်သူသူ့နာမည်ကချစ်သူဦးချစ်ဖေဒေါ်သေးမုံတို့ကမွေးတဲ့သားနှစ်ယောက်မှအကြီးကောင်ပေါ့ချစ်သားရဲ့အကူသူကချစ်သားနဲ့စန့်ကျင်ဘက်လူရိုးလူအေးစေးလိမ်မတော့ကွန်မဆာအရက်ဆိုတာဝေးလာဝေးတခုတော့ပြောစရာရှိတာကလူတကူအကြိုက်တဲ့မျိုးအကျင့်တကူဆိုသလိုငယ်ငယ်ကလေးကကြားထိုးတဲ့ကြားကစားဝါသနာပါတယ်ကြားထိုးရမယ်ဆိုရင်ဓမင်းမေ့ဟင်းမိကိုရွာထဲမှာကစားပေါ်ကစားဘက်မရှိရင်ရွာပြင်ထွက်ပြီးရွာနီးချုပ်ဆက်ရွာရီရောခဝေးဝေးရွာရီအထိပါအဖော်လိုက်ပြီးတော့ထိုးတော့တာပဲငယ်ငယ်တုန်းကတော့ဓမင်းမေ့ဟင်းမိအိမ်အောင်ကြပြီးတော့မယားမေ့သားမေ့အဲ့ဒီလိုလူမျိုးပဲသူကတော့လူကျိုးလူဖြောင်းဆိုတော့ငယ်ငယ်ကလေးကသူ့ညီချစ်သားနဲ့တိတ်မတည့်လောက်သူကမတရားတာမကြိုက်ဘူးချစ်သားကမူးမူပြီးကျန်းနာတွေလဲကြားမရကြည့်မရတဲ့သူမကြာခဏဆိုသလိုဆုံးမပါ၏ဒီကောင်ကတော့ပြန်မပြောနားမထောင်ခွေးမိကောက်ကြည်ရောက်စို့သူချစ်တိုးကိုကြတော့ကြားထိုးတာဝါသနာကြီးလွန်းလို့သူ့နာမည်ရှိမှဂုံထုဝိသေသတစ်ခုအဖြစ်ကြားဆိုတဲ့စကလုံးတက်ပေးလိုက်ကြတော့တာမန်ချစ်တိုးဟာကြားချစ်တိုးဖြစ်လာတယ်ဆိုပါတော့တနေ့တော့သူ့အနဝအိမ်မှာမူးပြီးတော့တောင်းကျမ်းနေတဲ့ငွေဟောက်ချစ်သားဆိုတဲ့ညီတော်မောင်နေမူးလာရင်သူ့ကိုကြည့်မရတဲ့သူ့ကိုကြားချစ်တိုးတို့ထိတ်တိုက်တွေးကြရကသူ့အနဝသူ့ရဲ့နာမည်ကအာနဝတကြုံပြန်ထောင်ထွက်ဦးတီပါရဲ့တသမီ9ယောက်ထဲမှာထူးထူးခြားခြားနဲ့တမိပေါက်တယောက်ထုံးဆိုသလိုပါလာတဲ့အယိုးဆုံးအေးဆုံးအလိမ္မာဆုံးဆိုတဲ့သားယောက်ျားလေး9ယောက်မိန်းကလေး9ယောက်ပါရမှာသူကလွဲလို့ကျန်တဲ့မောင်နှမအားလုံးကခက်စော်စော်ခတ်ထက်တွေကြီးပဲယောက်ျားလေးများကတစ်ခနဲဆိုလက်ပါပြီးဒုတ်ဆွဲဓာဆွဲနဲ့အချုပ်သေးဆိုတာလောက်တော့ထမင်းစားရေတောက်အိမ်ဦးနဲ့ကျမ်းမြင်လို့ဝင်လိုက်ထွက်လိုက်နေရောက်နေတာမျိုးပါမိန်းကလေးများကတော့ဖြစ်ပြီလားဟီဆိုရင်ဖေတော့မောင်တော့ဇဲတာဆိုတာလောက်တော့ကလေးကလာတနာတယ်ခေစကားနဲ့ပြောရရင်ပြင်းအောင်ပြင်းသေးတယ်ဆိုတာမျိုးသူတို့ကလက်မြန်ချီမြန်နဲ့တပင်ဆွဲပြီးတော့ပရိုက်ပြစ်တာအ ਨੇ ဆုံးတော့မျိုးရိုးလိုက်ပြီးကြမ်းကြရမ်းကြမိုက်ကြတွေဆိုတာမျိုးပါဒါကြောင့်သူတို့အမျိုးတွေကိုတစ်ခနဲဆိုဒေါသကြီးလွယ်အမျက်ထွက်လွယ်ကြလို့ကြောက်စရာကောင်းတဲ့ချင်းသည့်မျိုးနယ်တွေလို့ကမွန်တက်ကြတယ်အဲ့ဒီမိသားစုအုပ်စုတွေကတပါးသာတီးခြားဖြစ်လာခဲ့တဲ့လူရိုးလူအေးလူရင်ကြီးလေးအာနဝါကြတော့ဟင်းရောက်ချင်းချောက်ပြီးရက်ဆက်တက်တဲ့ချင်းသေးလူစိတ်တက်မျိုးတွေကခွဲထွက်ပြီးရိုးလွန်အေးလွန်လို့တီးခန့်နိုင်လွန်လို့ဘာလို့လဲစင်းခံမဲ့သူနဲ့တူလို့သူ့နာမည်အာနဝါရှိကနေသူဆိုတဲ့နမဝိသေသနာတစ်လုံးကိုတက်ပြီးလိုက်ကြတော့အာနဝါဆိုတဲ့တကောင်သားကသူ့အာနဝါဖြစ်လာခဲ့တာပဲတနေ့သူ့အနဝအိမ်မှာမိသားစုတွေလက်ဖက်တုပ်စားရင်းနဲ့ရေနွေးချမ်းဝိုင်းထိုင်နေကြတော့အမူးလွန်နေတဲ့ငွေဟောက်ချစ်သားရောက်လာပြီးမထင်မဖဲနဲ့900တန်ငွေဆက်ကိုတူရကိစ္စကနေစကားများကြရင်ကချမ်းသာအေးရွာဦးဖျားခြေတော်ရင်ကပရဝုတ်ဇင်းကြံမေးရှိတရုတ်စကပင်အောက်ချီပတ်လေခုံတန်းလျားဝိုင်းမှာချစ်သူစုံတဲ့တွေအကြည့်ဆိုင်နေကြတယ်မကြခင်လက်ထက်ကြတော့မေသတို့သားလောင်းနဲ့သတို့သမီးလောင်းများဖြစ်ကြတယ်သတို့သားကကလေးတယောက်အဖေအိမ်အောင်ပြတ်ငွေဟောက်ချက်သားပြီသ
သူတို့သမီးကတော့တရွာတဲ့အပြူကြီးခင်ခင်မူတို့ဖြစ်ကြတယ်ခင်ခင်မူကပခုံးဖတ်ထားတဲ့ချစ်သူကိုကြည့်ရင်နှာခေါင်းရှုပ်ပြီးတော့အပြည့်တင်တယ်လို့ပြောလိုက်တယ်အကိုတော့အရက်မတောက်ဖဲနဲ့မနေနိုင်ဘူးလားလူကအနားမရောက်သေးဘူးအရက်နဲ့ကအရင်ရောက်နေပြီဒီလိုကြီးအချိန်မရွေးတောက်နေရင်ကျုပ်တို့အိမ်တော်ကြီးအဆင်ပြေနိုင်မော့လားနောက်ပြီးတော့ကအရက်မူးလာရင်အေးအေးနေတာမဟုတ်ဘူးနဂါးမင်းဝင်ပူးတယ်ဆိုပြီးတခုမဟုတ်တခုပြဿနာတက်နေတာအရင်မမစင်းခင်လေတော့ရဲ့အရက်တံကိုမခံနိုင်လို့ပြည့်သွားတာမဟုတ်လားဟာခင်လေးကလည်းစိုးရင်ရန်ကိုညီရဲ့မမစင်းခင်ကအရက်တောက်လို့ပြည့်သွားတာမဟုတ်ပါဘူးစိတ်သဘောချင်းမတိုက်ဆိုင်ကြတော့လို့ပါနောက်ဆိုရင်ဒီရက်ကိုဒီလောက်မတောက်တော့ပါဘူးဗျာအခုလေခင်လေးနဲ့မင်္ဂလာဆောင်ရမှာကိုတွေးပြီးပြောလို့အပြောသဘောနဲ့တောက်မိတာပါကွာငွေရောက်ချစ်သားကလေးပြေးထိုးရင်းနဲ့ခုခံချေးပါရီအကိုတို့ယောက်ျားတွေဟာဒီလိုကြီးပဲစိတ်ညစ်ရင်စိတ်ညစ်လို့တဲ့ပျော်တော့လေပျော်လို့တဲ့ပြင်းတော့လေပြင်းလို့တဲ့ပင်ပန်းလို့အေးလို့ပူလို့နောက်ကြုံလို့တဲ့အမျိုးမျိုးစင်ချေတွေပြီးပြီးတော့တောက်နေကြတာအရက်တောက်ဖို့အကြောင်းပြချက်တွေကလေတခုမဟုတ်တခုကတော့အမြဲတမ်းအစင်းသင်ဖြစ်နေတတ်တယ်မဟုတ်လားခင်ခင်မူကစောရကတက်လိုက်ပြန်နေအေးပါကွာသူတကူစိတ်တမျိုးစီပေါ့ခင်လေးနဲ့ရပြီးနောက်ပိုင်းမှာအကိုတဖြည်းဖြည်းလျှော့တော့ပြီးတော့ဖြတ်ဖို့တောင်စဉ်းစားပြီးသားပါအမတ်လေးမရခင်မို့ပါနော်အကိုတို့ယောက်ျားတွေကမိန်းမတွေကိုမရခင်ဖျားလို့လိတ်ထိတ်ပေါ်တင်ပြီးရပြီးတာနဲ့ဖျားလို့ခင်းချင်းနဲ့နင်းတော့တာမျိုးကြီးပဲကြည်စမ်းကိုယ့်ရဲ့ဇနီးလောင်းလေးကစကားတက်လာကြည်လားဒီလောက်ပြောတတ်တဲ့ပါဇက်လေးကိုစိုးချရအောင်မေကွာရုတ်တရက်ခတ်တင်းဖမ်းလိုက်တဲ့အခါမှာအနီးနားကငှက်ကလေးများကလည်းရှက်ရွံ့စော်နေအလန်တကြားနေထွက်ပြေးကုန်ကြ၏ဖျားစီတီတော်မှာခေါင်းလောင်းစဲလေးလေးများကလီအဝေးမှာတာယာကျိုးမိန်ပွဲအတန်သားလေးများနဲ့နှုတ်နေနှွှဲနေစေရွာရိရှိသိုးအနဝါအိမ်မှာနေလေနေခင်အစာပြေလက်ဖက်တုပ်ကိုရင်နွေးချမ်းနဲ့မြည်ရင်နဲ့မိသားစုစကားသမီးပြောနေကြ၏သားနဲ့သမီးကစားလိုက်သွားစော်လိုက်နဲ့အေးချမ်းသာယာစွာရှိနေကြ၏ထိုအချိန်မှာအရက်မူးလာပုံကြ၏ချက်သားတယောက်ကြံဝိုင်းထဲကိုစွတ်စွတ်ယူယူဝင်လာ၏ပါဇက်ကလေဟေးအနဝါမင်းတို့ဘာလုပ်နေကြလဲတို့လမ်းမီရီအနဝါနှင့်ဇနီးဖြစ်သူမမုံစီတို့စိတ်ပြတ်သွားကြ၏ငယ်တငယ်ချင်းများဖြစ်ကြ၍သူ့ရဲ့ဇိုးတံပေတံကိုခံဒီသူများလေးဖြစ်ကြ၏လက်ဖက်တုပ်စားရင်နဲ့ရင်နှွေးတောက်နေကြတာလာလေကွာလာစားလေအနဝါကပြောဆူသူလာထိုင်ရန်နေရပြင်ထိုင်ပေးလိုက်တယ်အေးကွာလက်ဖက်တုပ်တော့မြည်ကြည့်အောင်မယ်မုံစီမလက်ရကိုမစားရတာကြပြီပဲရင်နှွေးချမ်းကတော့ငါနဲ့မတည့်ဘူးကွာတို့ပြောရင်းနဲ့ရိုင်တိုင်းနဲ့ဝင်ထိုင်လိုက်တဲ့အနဝါကချစ်သားရမင်းမလဲအချိန်မရွေးဆိုသလိုမူးနေတာပဲလားမကြခင်အိမ်အောင်တိထူတော့မယ်ဥစ္စာဒီရက်ကိုမင်းဖြတ်ဖို့ကောင်းနေပြီမင်းမလဲတာကလေးနောင်ရေးတွေရှိသေးတယ်မို့လားတငယ်ချင်းဟာကျောင်းဆန်တိုင်းစေတနာနဲ့အကြံပေးရင်ဖြောင်းဖျားလိုက်တယ်ဟဲ့အောင်အနဝါမင်းကငါ့ကိုရွှေပြည်အေးတရားတို့အရက်ဖြတ်တရားတို့ဟောမလို့လားထားလိုက်စမ်းပါကွာဒါတွေငါသိပြီးသားတွေပါဟာတို့ပြောရင်းနဲ့လက်ဖက်တုပ်တစ်စုံကိုခတ်ယူပြီးဝါးစာနေလိုက်တဲ့အဖေရေဟောဒီမှာ900တန်ကြီးတရွလွင့်လာတယ်တို့ပြောဆူနဲ့တမိဖြစ်သူမမုံဝါကကစားနေရမှာငွေဆက်ကူတရွက်ကိုကိုင်းရင်သူတို့ထံကိုပြေးလာတယ်ချက်သားကငွေဆက်ကူကိုတစ်ချက်စိုက်ကြည့်ပြီးသူ့အိတ်ကတဲကိုလက်တစ်ဖက်၌ကငွေဆက်ကူတချို့ကိုထုတ်ကြည့်ရင်ကဟေးအဲ့ဒါငါးပတ်စံကျန်တဲ့ဝင်မှာထွက်ကြခဲ့တာဖြစ်မှာပေးတို့ကလေးထံကလှမ်းတောင်းနေအနဝါရဲ့ဇနီးမမုံစီကပေါက်ရှာချစ်သားရေဘဲကလာနင်းမဆန်ထွက်ကြမှာလေစောတော့ငါအဝေးလျှော်ရင်းနဲ့ကိုနဝအင်ကြီးအိတ်ကတ်ထဲမှာမထုံးမိပဲလျှော်လိုက်မိလို့ရေဆိုသွားရဲ့ပတ်စံကိုလှေကားပြင်မှာနီးလန့်ထိုင်ရင်ကလေလွင့်သွားတာပါဟာတို့ခက်ဆက်ပြန်ပြောလိုက်တယ်အနဝါကလေဟုတ်တယ်ကွာငါတောင်သူ့ကိုစူးနေတာအဝေးမလျှော်ခင်အမြဲတမ်းအိတ်ကတ်ထဲကိုနှိုက်ကြည့်ပြီးတော့ရှိတဲ့ပစ္စည်းတွေကုံအောင်ထုတ်ပြီးလျှော်ပါဆိုတာမကြခဏအဲ့ဒီလိုဖြစ်တယ်လို့တို့ဆိုပြီးသူဇနီးကိုထောက်ခံချက်ပေးလိုက်တဲ့မွေဟောက်ချစ်သားကမျက်နှာကြီးနီးရဲအောင်ရှက်သွားပြီးရှရမ်းကမင်းတို့လင်မယားကအတိုင်ဖောက်ညီကြသားပဲအဖွင့်နဲ့အပိတ်ဇက်တိုက်ထားတဲ့အတိုင်းပဲအဲ့ဒါငါပတ်စံမှငါပတ်စံစစ်ပဲဒီကိုမလာခင်ခုနကကိုစီဖုအရက်ဆိုင်မှာအရက်ဖို့ပြီးတော့ကတော့ငါသေးသေးချာချာထုတ်ကြည့်ခဲ့လို့မှတ်မိနေသေးတာဘာလဲမင်းတို့ကမင်းတို့ခြံဝိုင်းထဲမှာတွေ့တိုင်းမင်းတို့ပတ်စံလို့ထင်နေကြသလားရန်လိုတဲ့စကားနဲ့လင်မယားနှစ်ယောက်ကိုတိုက်ခိုက်တဲ့အနဝါကဟေးအောင်ချစ်သားမင်းဘလို့ပြောလိုက်တာလဲ
ငါတို့ပတ်စံမလို့ငါတို့ပတ်စံလို့ပြောတာဘာကိုဇက်တိုက်ရမှာလဲမင်းကလည်းငါတို့အိမ်လာပြီးတော့ဆွတ်ဆွဲပြန်လောက်နေရသေးလားငွေ900လောက်နေကွာမင်းမော်လို့တူတို့ပြောလိုက်တော့စစ်သားကထိုင်ရာကနေထရပြီးဟဲ့အောင်အနဝမင်းငွေ900လောက်တော့ငါကဂယုမဆိုင်ဘူးကွာငါပတ်စံမို့ငါပတ်စံလို့ပြောတာကွာအဲ့ဒီ900တန်းကိုငါပေးမလားမပေးဘူးလားဒါပဲပြောကွာတူတို့အော်ရေးလိုက်တဲ့အနဝကတော်တော်ဒေါသဖြစ်သွားပြီမိမိပိုင်မိမိချံဝန်းထဲမှာသူသဘောနဲ့သူဝင်လာပြီးတော့လက်ဖက်တော့စားရုံမကမိမိတို့ပိုင်ပတ်စံကိုပါသူပတ်စံလို့ဆိုပြောပြီးမိုက်ရိုင်းစိန်ခေါ်နေတဲ့တငယ်ချင်းဖြစ်သူကိုဆက်စုပ်ယွန်းရှားစွာကြည့်ရင်ကစိတ်ကိုလျှော့ချလိုက်ပြီးဟဲ့အောင်ချစ်သားမင်းတိတ်မှုနေရင်ပြန်တော့ကွာပြဿနာမရှာပါနဲ့တွားပြန်တော့သူတို့အေးအေးစီစီပြောလိုက်တယ်ချစ်သားကသူ့ကိုနှင်ထုတ်ရမလားဆိုတဲ့ပုံစံနဲ့ပို့ပြီးတော့ဒေါသထွက်သွားပြီးမတော်ဘူးကွာမတော်တော့မင်းဘာလုပ်ချင်လဲဟဲ့အောင်ချစ်သားကွာငွေရောက်ချစ်သားတဲ့ဘယ်ကောင်းမှဂယုမဆိုင်ဘူးအကုန်လုံးသေသွားမယ်သူတို့ထက်ပြီးအော်ရိတ်ကအနဝါကိုဆွဲပြီးထိုးကြိတ်တော်မယ်ဟန်ပြင်းနေစဉ်လာကြပါဦးဒီမှာကိုချစ်သားတောင်းချနေလို့ပါသူတို့မမုံစီကကုန်းော်လိုက်တဲ့အခြေအနေကိုဝိုင်းဝန်းအကဲခတ်နေကြသူများမှတချို့ကချက်ချင်းဆိုသလိုကြံဝိုင်းထဲကိုပြေးဝင်လာကြတယ်ပြေးဝင်လာသူများထဲမှာတယောက်ကစစ်သားကိုနောက်ကနေပြီးတိုင်းဖန်လိုက်ကဟေးအောင်ချစ်သားမူးနေအိမ်ပြန်အိမ်နေသူများအိမ်နဲ့လည်းဝင်သေးတယ်အိမ်ရှင်ကိုလည်းစော်ကားသေးတယ်မင်းတော်အသုံးမကျတဲ့အကောင်ပဲငါတီးလိုက်ရင်တော့နာသွားတော့မှာပဲသူတို့ပြောလိုက်တဲ့ဘာကွာဘယ်ကောင်လဲကွာငါ့ကိုဆွဲထားတာသူတို့ဆိုကချစ်သားကနောက်ကိုလှည့်ကြည့်လိုက်တယ်သူကိုဆွဲထားသူရဲ့မျက်နှာကိုမြင်ရတဲ့အခါအရှိန်အနှဲငယ်တန့်သွားတယ်သူမြင်လိုက်ရတဲ့မျက်နှာကချစ်တူသူ့အကိုကြားချစ်တူအေးငါချစ်တူပဲမင်းအိမ်ပြန်မလားမပြန်ဘူးလားဒါပဲပြောမပြန်ဘူးဗျာကျန်းငွေ900ပြန်မရရင်ကြောက်မပြန်နိုင်ဘူးဒီကောင်တွေတက်လူပါဝါတာအေးမင်းရဲ့ငွေ900ကိုငါပေးမယ်ကွာသွားပြန်တော့ဟာအကိုပေးတာကြောက်မလို့ချင်ပါဘူးကြောက်ပတ်စံကိုကြောက်ရမှာဟေးအောင်မင်းလွန်နေပြီငါပေးမယ်ဆိုရင်ပြီးရောပေါ့မင်းပြန်မလားမပြန်ဘူးလားဒီချန်ထဲကထွက်မလားမထွက်ဘူးလားဒါလေးပြောကွာမထွက်ဘူးဗျာအော်အေးမထွက်ရင်ထွက်အောင်လုပ်ရမှာပေါ့ကွာပြောဆိုနဲ့အကိုဖြစ်သူကြားချေတို့ကအနီးမှာကလေးများကစားပြီးချထားတဲ့နှစ်တောင်သားဝလုံးတို့တစ်ချောင်းကိုကောက်ယူလိုက်ပြီးစစ်သားရဲ့တင်းမားကိုလွှဲချိုင်လိုက်တဲ့တစ်ချက်နှစ်ချက်သုံးချက်ငွေရောက်ချစ်သားကဘာမှမပြောဘဲငြိမ်ခံနေလိုက်ပြီးအကိုဖြစ်သူကိုဒေါသအကိုးရှံများထွက်နေတဲ့မျက်လုံးကြီးများနဲ့ခက်စိမ့်စိမ့်စိုက်ကြည့်ပြီးမှအောက်နှက်ခမ်းကိုသွားနေကြိုက်ကနောက်တစ်ချက်ကိုခပြင်းပြင်းခောက်လိုက်တဲ့ပြီးတော့အနဝါရဲ့ခြံဝိုင်းထဲမှာရိုင်တိရိုင်ထိုးနဲ့အပြေးတစ်ပိုင်းထွက်သွားတော့တယ်။သူအနဝါရဲ့အင်ခြံဝင်းထဲမှာတော့ရုပ်သေးသေးစူးစူးညံ့ညံ့အတန်များနေကြန့်ရှိခဲ့တယ်။ဟေးအနဝါဘယ်မလဲကွာငါ့ကိုကြားချစ်တို့ဆိုတဲ့ကောင်ချန်စီယိုအပြင်ဘက်မှာအော်ဟင်ရင်ငွေရောက်ချစ်သားတယောက်မော်ဝင်သလိုနက်ဘူးသလိုပုံစံများနဲ့ညာလက်ကအသွားရှိတဲ့ဓမြောင်တစ်ချောင်းကိုစုပ်ကင်ထိုင်ရင်ခြံထဲကိုအပြေးတစ်ပိုင်းနဲ့ဝင်လာသည်လူကြားသူကြားမှအရိုက်ခံရတော့ရဲရမ်းရမ်းပြီးအကိုဖြစ်သူကိုရမ်းမှုရန်ပြန်လာခြင်းဖြစ်ကြောင်းအားလုံးကသိလိုက်ကြသည်စကားပြောဆိုနေကြစေလူအုပ်ထဲမှာသူ့ကိုကြားချစ်တူထွက်လာပြီးဟဲ့ကောင်ငါဒီမှာမင်းဘာလုပ်မလို့လဲမင်းဓာတ်ကိုလွှတ်ချလိုက်စမ်းသူတို့ခန်းခန်းငေါ့ပြောလိုက်တဲ့ချစ်သားကမလွတ်နိုင်ဘူးဗျာကျုပ်ခမည်းနဲ့စိတ်ရင်းရှင်းရမယ်ခမည်းကြီးကအကိုဆိုပြီးတော့လူပါဝါတယ်ခမည်းကြီးကိုရှင်းပြရမယ်သူတို့ဆိုကချစ်တိုးရှိရာကိုရိုင်တိရိုင်ထိုးနဲ့ဝင်လာတဲ့အနဝါကရှေ့ကနေပြေးဝင်လိုက်ပြီးချစ်သားကိုတားလိုက်တဲ့ဟေ့အောင်ချစ်သားမလုံနဲ့မှားမယ်နော်မင်းကိုလေကွာတတိထားမှာပေါ့သူတို့ပြောဆိုနဲ့ဓားကင်ထားတဲ့လက်ကိုဆွဲရန်ဟန်ပြင်းလိုက်တော့ချစ်သားကမင်းကသေချင်လို့ဝင်ရှုပ်တာလားကဲကွာသူတို့ဆိုကအနဝါကိုပွေးဖက်လိုက်ပြီးဓမြောင်နဲ့ထိုးလိုက်တဲ့အနဝါရဲ့အော်ဟိညီးညူတန်ကတဲ့တဲ့ပဲထွက်ပေါ်လာတယ်ဟေ့အောင်မလုံနဲ့လွန်မယ်နော်သူတို့ပြောဆိုနဲ့ချစ်တိုးကပြေးဝင်လာပြီးအနဝါနဲ့ချစ်သားကိုလူချင်းခွဲထုတ်လိုက်တော့အနဝါမှာပုံကျသွားတယ်ချစ်သားရဲ့လက်ထဲမှာသွေးစွန်းနေတဲ့ဓမြောင်ကိုချစ်တိုးကမရရအောင်လူလိုက်တယ်ချစ်သားကချက်ချင်းချန်ပီယံကိုထွက်ပြေးသွားတယ်အနဝါကဓာတ်တိုင်ရနဲ့သွေးများချင်းချင်းနေရဲနေပြီရွာသားများကချက်ချင်းဆိုသလိုကားတစ်စီးရအောင်ရှာပြီးစီစဉ်ကမြို့နေစည်းရုံကိုအမြန်ပို့တယ်စည်းရုံရောက်ပြီးကားစားမှာပဲပြင်းထန်တဲ့ဓာတ်တိုင်ရများကြောင့်သူ့အနဝါတယောက်ဒေါကကြီးကိုစွန့်ခွာသွားရရှာတယ်
တရားခံမွေဟောက်ချစ်သားကိုမြို့နယ်ရဲစခန်းမှာပ384မြင်းဆောင်2000ပုံမှန်326နဲ့ပထမအမှုဖွင့်ပြီးဓာထိုးခံရသူတေဆုံးသွားခဲ့တော့ပုံမှန်300နှစ်ကိုပြောင်းလဲအရေးယူရန်ဆောင်ရွက်ခဲ့ကြသည်တရားခံချစ်သားကအဖမ်းမခံမီထွက်ပြေးနေခဲ့သည်မြို့နယ်ရဲစခန်းမှာစခန်းမှုရဲအုပ်ရဲစုဦးဒူရဲအုပ်နေလင်းတွန်စပလင်တက်ချက်ကြီးနန်းကိုကိုအဖွဲ့ကတနက်နဲ့6လန့်ပြစ်ခတ်ပြီးဖမ်းဆီးသည်ပထမဦးစွာရွာပြင်ဂိုင်းနဲ့ပဲစင်းကုံအခင်းထဲကိုဝင်ပြေးသည်၎င်းမှတဆင်ပျောက်သွားပြီးရွာဦးဘုံကြီးကျောင်းထဲကိုဝင်ရောက်သွားကြောင်းသတင်းရသည်တရားခံကိုမဖမ်းမင်းဆက်လက်ထွက်ပြေးပြီးတင်းရှောင်နေရာကြားရင်တော့အခြေအနေဆိုးဆိုးဝါးဝါးနဲ့လိုလားအပ်တဲ့အသက်အန္တရာယ်များနဲ့ရင်ဆိုင်ရပြီးဒုက္ခကြီးချေရောက်သွားနိုင်တော့တာဝန်ရှိသူများကကြီးကြီးသားသားအဖမ်းခံပြီးဥပဒေရဲ့အဆုံးအမကိုနာခံယူရန်ရဲရွာလူကြီးများမှတဆင့်ကျောင်းနိုင်ဆရာတော်ကိုစုံမဖြောင်းဖျပေးရန်ရှောက်ထားပန်ကြားစီနောက်ဆုံးမှာကျောင်းနိုင်ဆရာတော်ကအကျိုးအကြောင်းအဆိုးအကောင်လောကီလောကုတ်တရားနှစ်ပြအရေးကိုတရားရည်အမြိုက်စေးတိုက်ကြွေးပြီးရှင်းပြပြောဆိုဆုံးမခဲ့တော့တရားခံမွေဟောက်ချစ်သားကနောက်ဆုံးမှာအမကြံမန်လျှောကရဲတပ်ဖွဲ့ဝင်များထံကိုအဖမ်းခံခဲ့ရသည်။နီကုံမယောင်ရနှနှွင်းလူချစ်တီကောင်တန်းရှာတဲ့တလွဲစပင်ကောင်းတတ်သူများမှာမွေဟောက်ချစ်သားတယောက်လည်းအပါဝင်ဖြစ်သည်။မယူရဲဘဝမှာမွေဟောက်အယုတ်ကိုစီးမိန်ကြောင်ထိုးပြီးမကောင်းတဲ့အပေါင်းအသင်းများရဲ့ဝိုင်းဝန်းမြောက်ပင့်ပေးမှုကြောင့်စေးစွမ်းထက်တွေတင်ပြီးစေးစွမ်းအားကိုနဲ့လူမိုက်လုပ်ပြီးရဲရွာမှာတွင်ကျပူကြနေရမှာနောက်ဆုံးမှာအယံမှုပြီးအကိုရင်းဖြစ်သူကိုစော်ကားတက်ဖြတ်ရန်မကြံကောင်းမကြံစီအပ်တာတို့ကိုလောက်ကင်ဆောင်ရွက်ရမှာဂျာကဝင်ရောက်ပြီးကာကွယ်တားဆီးပြီးခဲ့သူအပြစ်မဲ့တဲ့လူသားတို့ကိုအသက်တည်ဆုံးခဲ့တဲ့အထိရဲရဲဆက်ဆက်လောက်ကြံတက်ဖြတ်ခဲ့ခြင်းနဲ့လူသက်တရားခံဘဝကိုရောက်ရှိခဲ့ရသည်မကြခင်အချိန်မှာချစ်ချင်းများနဲ့ထုံးမွန်လှပတဲ့မြေတာအိမ်တစ်ခုတိဆောက်ရန်ရည်ရွယ်ပြီးဥတီရှောက်လန်းနေကြတဲ့ချစ်သူနှစ်ဦးရဲ့မျောလင့်ချက်အနာဂတ်ဘဝကလည်းမမျောလင့်မထင်မှတ်တဲ့ကံကြမ္မာအလေပြောင်းတန်ကြောင့်ဆက်ပြဘူပေါင်းများတပွဲပေါကွဲလွင်းစဉ်ကြည်ပြတ်သွားခဲ့ရသည်ပြားရီစမ်းပြီးပန်းခင်းနဲ့ตาရလှပတဲ့အချစ်လန်းကိုရှောက်လန်းရန်ရည်ရွယ်ကြိုးစားနေရင်မှသူရအရက်ရဲ့သွေးထိုးလှုံ့ဆော်မှုစနစ်နဲ့မွေးဖွားလာရတဲ့ဒေါသအမျက်ကြောင့်အယုတ်ဆိုးအကြီးတန်းနဲ့ခက်ခဲကြမ်းတမ်းမှုများနဲ့အနိဋ္ဌာယုံလမ်းမော်ကိုမိမိကိုယ်တိုင်ရွေးချယ်ရှောင်လန်းမှုပြုခဲ့ရပြီးဖြစ်တော်၏မှတ်ချက်ဖြစ်ရမှန်တစ်ခုကိုသင်ခန်းစာယူနိုင်ကြစေရန်ရိုးသားဖြူစင်တဲ့စေတနာမှန်နဲ့အမည်နာမများလွှဲပြောင်းပြီးကိုယ်တိုင်ခံစားပြီးရေးဖွဲ့ထားခြင်းဖြစ်ပါ၏စာရေးသူဆရာကြီးကိုလည်းကျေးဇူးတင်ပါ၏ဟုတ်ကဲ့ဇလန်းလေးကတော့ဒီနေရာမှာပဲပြီးဆုံးလို့သွားပါရရှင်နားဆင်အားပေးကြတဲ့တဦးတယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါရအခုလိုစိတ်ဝင်စားဖွယ်ဇလန်းများကိုတင်ဆက်ပေးတဲ့ကျမရဲ့အမှန် channel လေးကိုလည်း subscribe လေးနှိပ်ထားခဲ့ပြီးဖို့တောင်းဆိုပါရစေရှင်